ဆရာထူအောင်လိုက်မှာခင်ဗျာရွှေတကုံမြားတောင်မမုံမှာဘေးရင်ဟောပြောပါတယ်เนาะမင်္ဂလာပါငွေမြဲစီမဲ့ရေရာလေးကိုဆရာပြောပြပေးမှာငွေတွေကအထွက်များတယ်ဆိုပြီးတော့လေတချို့မိတ်ဆွေတွေကပြောကြတယ်ဗောနော်အော်ငွေဆိုတဲ့အမျိုးကလည်းထွက်ပါတယ်เนาะထွက်တယ်သုံးတဲ့လူလည်းထွက်တယ်မသုံးတဲ့လူလည်းထွက်တယ်အเจ้าမဲ့တက်တက်လည်းငွေကထွက်ကြတယ်ကွာတည်လားငွေမြဲစီမဲ့ရေရာလေးကိုဆရာပြောပြမယ်ငွေမြဲစီမဲ့ရေရည်ရပါဘောเนาะသူကငွေကုန်ကြီးကြလည်းမများဘူးမိမိတို့အတွက်လည်းအဆင်ပြေစီမဲ့ရေရည်ရလေးပေါ့เนาะအဲ့ဒါလေးဆရာပြောပြပေးသွားပါမယ်လူတိုင်းလူတိုင်းကတော့ဒါဆရာတို့ငွေချင်းနဲ့ပတ်သက်ပြီးတော့လုတ်ကင်နေရမှာပဲပေါ့เนาะငွေကတော့ကင်နေရမယ်တုံးနေရမယ်ပေါ့ကုန်တဲ့နေရာလဲကုန်ပေါ့เนาะကုန်တဲ့နေရာလဲကုန်ပေါ့မကုန်တဲ့နေရာလဲမကုန်ပေါ့ဒါပေမဲ့မကုန်သင့်မဲ့ကုန်တဲ့ကိစ္စတွေမှာဆရာတို့ရေရည်ရလေးလုတ်ထားရင်တော့မကုန်သင့်မဲ့မကုန်ဘူးပေါ့เนาะအဲ့တဘောပေါ့เนาะไอ้ตะโบเอเรียไอ้ตะโบอ่ะไอ้ตะโบเอเรียไอ้ตะโบก็တော့ဖြစ်ချင်တာလေးတွေကိုဆရာတို့မြန်မြန်လေးဖြစ်အောင်လုပ်တာမဖြစ်ချင်တာလေးတွေကိုจุတင်ပြီးတော့တားဆီးတာကာကွယ်တာဒီလိုပဲမှတ်ပြီးပါเนาะဒါကတော့เอเรียပဲပေါ့အဲ့တော့ယုံကြည်တဲ့သူများတော့ပါဆရာရဲ့ကံမီရเอเรียပေါ့เนาะဆရာထူအောင်လည်းဖြစ်ပါတယ်တူတူလေးပဲလောက်အောင်လည်းလွယ်တယ်ဆရာထူအောင်လည်းဖြစ်ပါတယ်ဟုတ်ဆရာရဲ့ဖုန်းနံပါတ်ကတော့39956616699ပါရှူရကုံမရအရှိဘတ်ရှူရကုံမရတောင်ပတ်မုံမှာဘေးရင်ဟောပြောပါတယ်เนาะရှိရုံမြတ်တောင်းမမမဆရာပေးရင်ဟောပြောပါတယ်အဲ့တော့လူရင်းတူရှင်းမဲ့ဆရာပြောမှဖြစ်တဲ့အတွက်ဆရာတို့ငွေမြဲစီဖို့ပေါ့နော်မိသူမဆုပြုတ်လို့လို့ရတယ်အချိန်လည်းမလိုဘူးနေ့လည်းမလိုဘူးပုံမှန်အားဖြစ်တော့ဆရာတို့ကဖျောင်းနိုင်မိထုံးအောင်ပေါ့ဖျောင်းနိုင်မိထုံးအောင်ပေါ့ဖျောင်းနိုင်မိထုံးအောင်အနက်ထုံးအောင်ဘလော့တယ်တော့ဆရာဒီမှာကျွေးပကံများတစ်ချက်ပေါ့မြင်ရလားကျွေးပကံများတစ်ချက်ဝါးနေတယ်လို့ပဲကျွေးပကံများတစ်ချက်ကိုဆရာဒီမှာရွှေနားကိုလေးတုံးတာ။ဒါမှရွှေနားကိုကတော့ဆရာတို့သဘောကျလို့ဒီရွှေနားကိုတုံးတာပေါ့နော်။မျက်နှာသာပြီးရွှေရေးပကံတဲ့။ဂမ်ဘီယာဂမ်ဘီယာပညာရက်မှာတော့ဆရာတို့ဒီဘီရင်ဆရာတွေကိုလည်းပဲအဘမင်းနဲ့ငါဒီရွှေနားကိုပါတဲ့ပကံနဲ့ထမင်းစားခိုင်းပါလေ။ဒါကတော့ဒီပကံရဲ့ဘေးလေးမှာပေါ့နော်။အဲ့ဒီကနေတော့မမြင်ရအောင်နဲ့တူတယ်။ဒီပကံရဲ့ဘေးလေးမှာရွှေအေးလေးတွေပါတယ်။မြန်မာစကားပုံရှိရလေ။မျက်နှာသာပြီးရွှေရည်ပကံတက်တဲ့မျက်နှာသာပြီးရွှေရည်ပကံတက်တဲ့အဲ့ဒီစကားပုံကိုအမမင်းနဲ့ငါယူပြီးတော့ဒီရွှေအနာကွက်ပါတယ်ရွှေရည်လေးပါတယ်ပကံနဲ့ထမင်းစားခိုင်းပါတယ်သဘောကတော့ဘာလဲဆိုတော့ကန်တရားရဲ့မျက်နှာသာပြီးချင်းခံရအောင်ကန်တရားရဲ့အထောက်ပံ့ရအောင်ဆိုပြီးတော့ဒီရွှေနာကွက်ပါတယ်ပကံနဲ့ထမင်းစားခိုင်းတာပေါ့နော်အဲ့တော့ထမင်းစားယုံပဲထမင်းစားယုံပဲဒါလေးကရေရာတစ်ခုပေါ့နော်ဘယ်လိုပြောမလဲဘယ်လိုပြောမလဲသူများနဲ့ရှင်ကိုကအသာစီးရတာပေါ့။ဟောကံကောင်းစီတာပေါ့။ကံတရားရဲ့မျက်နှာသာပြီးချင်းခံရမှာပေါ့။သူကတော့အဋ္ဌိပဲပေါ့ကွယ်။နော်အဲ့လိုနားလဲပဲနော်။အဲ့တော့ရွှေနားကိုပါတဲ့ပကံနဲ့ထမင်းစားပါလို့မှားချင်ပါတယ်နော်။ဟုတ်ပြီ။ဒါလေးကရှာရဖွေးရလဲလွဲပါလေ။ဈေးလဲတက်တာလေကွာ။နော်။ဒါလေးကတစ်ခုပေါ့နော်။တစ်ခုဆိုတော့တမျိုးလို့ပြောတာနော်။နီလန်တမျိုးလို့ပြောတာ။ရေရာနီလန်တမျိုးလို့ပြောတာပါ။နားလဲမယ်လို့ထင်ပါတယ်။ဆိုတော့ကံတရားရဲ့မျက်နှာသာပြီးချင်းခံရအောင်တနည်းအားဖြင့်ကံကောင်းအောင်ရွှေအနာကုတ်ပါတဲ့ဟလာရွှေရည်လေးနဲ့ဒီရွှေရည်လေးပေါ့နော်ရွှေနာကုတ်ပါတဲ့ပကံလေးနဲ့ထမင်းစားကြပါလို့ဆရာထူအောင်လိုက်အောင်မှာပါလေခင်ဗျာเนาะဒါလေးကရှားဖွေရလေးလွယ်ပါเนาะကဲဟုတ်ပြီအဲ့တော့ဆရာပြောမှာကတော့ငွေမြဲတဲ့ရေတရားလေးတစ်ခုပဲပြောမှာငွေမြဲတဲ့ရေတရားလေးတစ်ခုပဲပြောသွားပြမှာပေါ့เนาะဒါလေးပြောပြီးတော့ဆရာလိုင်းပေါ်ကဆင်းပါပါအဲ့တော့ဒီနေ့ကနည်းနည်းလေးစုညံမှုမရှိဘူးတိတ်ဆိတ်နေလို့ဆရာလိုက်ကလေးထွန်းလိုက်တာဖြစ်ပါတယ်အခုကရွှေတော်ဘုရားတောင်းပန်မှုမှာပါเนาะအဲ့တော့ဆရာတို့ပကံလေးတစ်ချက်ချထားလိုက်မယ်။ဒါပေမဲ့အခုငွေမြဲတဲ့ရေရာလုပ်တဲ့အခါမှာဘာပကံပဲဖြစ်ဖြစ်ရပါတယ်။နံပါတ်1လိုအပ်တာကငွေမြဲမဲ့ငွေမြဲတဲ့ရေရာတော့ကဆရာတို့ငါတက်တာဘူးလို့ပါတယ်။ငွေမြဲဖို့ငွေတွေအထွက်နေဖို့ဘောနော်မလိုအပ်ဘဲနဲ့ငွေတွေအသုံးချမ်းနေတယ်အเจ้าမဲ့တက်တက်ထွက်နေတယ်ဟာဟိုကပြက်လိုက်မိချောင်းကပြက်လိုက်မိဘွားကပြက်လိုက်ဟလာလျှက်စစ်ပစ္စည်းတွေကပြက်လိုက်အကုန်လုံးဟိုလျှောက်ပြက်ဒီလျှောက်ပြက်ပြက်နေတာတွေအเจ้าမဲ့တက်တက်ငွေတွေထွက်နေတာတွေအကားတွေပါရှိတယ်ဆိုတော့ကားကဟိုကပြက်ဒီကပြက်ဟိုကလူဒီကလူနဲ့ပတ်စံနေအเจ้าမဲ့တက်တက်ထွက်နေတာကိုတားဆီးပေးမယ်ဒီရေတွေကအဲ့လိုတော့ရှိရပါအဲ့တော့တခါတလေမှာယောဂါလည်းရှာမရအောင်ဒါပေမဲ့နေလို့လည်းမကောင်းအောင်ဆရာဝန်နဲ့သွားတွေ့ရယောဂါလည်းရှာမရအောင်ယောဂါစစ်တော့လေယောဂါမပေါ်ဘူးကွယ်ဆိုတော့အဒါဆိုရင်ပတ်စံကတော့ထွက်ပြီပေါ့တေချာဘောကတော့ပတ်စံထွက်ပြီတခုခုလုတ်ပြီဆိုရင်ပတ်စံထွက်ပြီကွာအဲ့လိုအဲ့လိုပေါ့အเจ้าမဲ့တက်တက်ငွေတွေထွက်နေရပေါ့ဆိုတော့ဒါကိုတားဆီးဖို့တော့ကဆရာတို့ငါတက်တာဘူးလို့ပါတယ်ငါတက်တာဘူးလို့ပါတယ်ငါတက်တာဘူးလို့ပဲเนาะငါတက်တာဘူး
တခုလို့မယ်အဲဆရာကတော့ဒီမှာချွေကံပြားပေါ်မှာချလိုက်မယ်ပေါ့နော်ငါတက်တာဘူးငါတက်တာဘူးပေါ်မှာဆရာကဘာလို့ရမှာလဲဆိုဖျောင်းနိုင်မီးထွန်းအဲ့တော့ငွေမြဲအောင်အကြောင်းမသက်သက်ငွေတွေမထွက်အောင်ပေါ့နော်အဲ့တဘောပေါ့နော်အဲ့တဘောပေါ့နော်ငါတက်တာဘူးတခုလို့ပါတယ်အဲ့တော့ဖျောင်းနိုင်တတိုင်းလို့ပဲโอเคဖုန်းချမှာနေတယ်ချမှာမြင်ရမယ်ဖုန်းကလည်းချမယ်ဟုတ်ပြီအောင်ချလိုက်ငါတက်တာဘူးပေါ်ပါလိုက်ကဲဟုတ်ပါပြီ။ဖျောင်းနိုင်တဲ့တိုင်းလိုပါတယ်။ဖျောင်းနိုင်တဲ့တိုင်းလိုတယ်နော်။ဖျောင်းနိုင်ရင်အသေးသေးကြီးကြီးရတယ်အယောင်မလိုပါဘူး။တချို့ရဲ့ဒေတာမှာအယောင်ကကွာရှာရခတ်တယ်။ဒါကြောင့်ဆရာမပြောချင်ဘူး။ဒါပေမဲ့ဆရာတို့မန်းလေးတို့ရန်ကုန်တို့ပေါ့နော်။ဆရာတို့ရန်ကုန်ကပါရွှေကုန်မရတောင်မမုတ်ကပါနော်။ဆရာထူအောင်လည်းဖြစ်ပါတယ်နော်။ဗီဒင်းဆရာပါနော်။ဟုတ်။ဟုတ်မိတ်ဆက်ပေးတာမသိမှဆိုလို့။တချို့ကမသိကြအောင်။တနိုင်ငံလုံးပတ်နေရမသိတဲ့လူကမသိတဲ့လူကတော်တော်များတယ်။အကွာကောဒါကိုအတိုင်းဝိုင်းလေးနဲ့ကိုတည်နေတာဘေးရင်ချစ်တဲ့သူဒါထူအောင်လိုက်အောင်တည်နေမသိရလူကအများကြီးဆိုတော့ငွေမြဲစေဖို့တော့ကငါတက်တာဘူးငါတက်တာကတော့ပါတယ်နော်ငါတက်တာတော့ပါတယ်အခွန်မဟုတ်ဘူးငါတက်တာပါတယ်ငါတက်တာပါတယ်အတက်တာဘူးအစ်စ်ပေါ့နော်ဘူးအစ်စ်ဒီမှာဆရာဖျောင်းနိုင်တဲ့တိုင်းထွန်းမယ်ဖျောင်းနိုင်ထွန်းပြီးတော့မလုပ်ပါနဲ့ဖျားမီးပူဆိုတာပဲဒါပဲပြီးတော့ငွေမြဲစေဖို့ငွေအထွက်ကျန်းနေတယ်ဆိုရင်ငွေအထွက်မကျန်းအောင်ဆူတောင်းမှာပေါ့အဲ့တော့ဖျောင်းနိုင်လေးမီးထွန်းပြီးတော့ဖျားမီးပူဆိုမှာပေါ့နော်ဒါဆိုရင်ငွေတွေမြဲပါတယ်တဲ့စမ်းကြည့်ပါဦးအဖမင်းကအိုးဆရာတို့ငငယ်လေးတွေကအာငငယ်လေးတွေကဒီရေတွေအောင်တင်ပေးခဲ့တာဆရာလည်းအသုံးပြုပါတယ်ခုနှစ်သားသမီးလေးတွေတုံးခိုင်းနေဆရာစီပေးတယ်လားမေးတဲ့သူတွေဆိုရင်လည်းဆရာဒီရေတွေကပေးတယ်ငွေမြဲပါတယ်အကြောင်းမသက်သက်မထွက်တော့ဘူးကွယ်အဲ့အဲ့တဘောပေါ့နော်ဆုနွေဦးမင်္ဂလာပါနော်ငွေအမြန်ဝင်တဲ့ရေတွေကဆုနွေဦးရေငွေအမြန်ဝင်ခြင်းတယ်နော်ငွေလည်းဝင်ရမယ်။ဘာအလုပ်ပဲလုပ်လို့စီးပွားတက်ရမယ်။အဲ့ရေတရားကိုပြေးမယ်။ဘာလုပ်ပဲလုပ်လို့စီးပွားတက်တဲ့ရေတရား၊ယုံကြည်လို့ပါ၊တည်တည်ချာချာလို့ပါ။ဆရာကတော့မြန်တဲ့ရေတရားကြီးဆိုရင်ဖျားရေတရားကြီး၊ရဟန်းတန်ခါရေတရားကြီးကိုပြေးပါလေ။အဲ့တော့ငွေမြန်ဝင်တဲ့ရေတရားနီးတစ်ခုကပါလဲဆိုတော့ဖျားနဲ့ရဟန်းတန်ခါတွေကိုငချင်းစီပြန်ဆွန့်ကပ်ပါ။ဖျားနဲ့ရဟန်းတန်ခါတွေကိုငချင်းစီပြန်ဆွန့်ကပ်ပါ။နောက်ရေတရားနီးတစ်ခုကအော်ဖျားနဲ့ရဟန်းတန်ခါတွေကိုဆုံးကပါနောက်ရေရာနေ့တခုကမိမိအိမ်ကဖျားမှာပဲထမင်းပေါ့နော်ဆွန်းပေါ့အဲ့ဆွန်းပေါ့နော်ဆွန်းပေါ်မှာထောပတ်စီလေးဆန်းလိုက်ထောပတ်စီလေးဆန်းပြီးတော့ပြားရည်လေးဆန်းအလုတ်ကိုင်းလေးဆင်ပြေတဲ့အောင်မြင်တဲ့ငွေဝင်တဲ့ငွေအယမ်းဝင်တဲ့လုတ်ကြည့်ပါလူဟာတဖြည်းဖြည်းနဲ့ချမ်းသာလာလိမ့်မယ်တဖြည်းဖြည်းနဲ့အဆင်ပြေလာလိမ့်မယ်ထမင်းပူပူလေးပေါ့အဲ့ဒါမှမဟုတ်လေဆွန်းပေါ့လေဆွန်းပေါ့ဆွန်းပူပူလေးပေါ့ထောပတ်စီလေးဆန်းပြားရည်လေးဆန်းအိမ်ဖျားမှာနေတိုင်းဆုံကတ်စီးပွားတွေတက်လာမယ်ငွေတွေအရန်ဝင်မယ်ငွေတွေတော်တော်တော်ဝင်ပါမယ်မြ мян လုတ်ပါမြ мян ဝင်မယ်မြ мян လုတ်ရင်မြ мян ဝင်မယ်နော်ယဟန်တန်ကားတွေကိုငချင်းစီပြန်ဆုံကတ်ပါဖျားဆွန်းတော့လဲတင်ပါနောက်တစ်ခုကစီးပွားတက်တယ်ငွေတွေအရန်ဝင်တယ်ဆွန်းဆွန်းပေါ့နော်ဆွန်းပေါ်မှာထောပတ်စီလေးနဲ့ပြားရည်လေးနဲ့ဆန်းပြီးတော့ဆွန်းတော့ကတ်ပေးပါငွေဝင်ပါတယ်လုတ်ကြည့်ပါနော်ဒီကျွန်တော်တို့ဒီနေ့တော့ဒီလောက်နဲ့နှုတ်ဆက်ခွင့်ပြုပါခင်ဗျာအားလုံးပဲကိုစိတ်နှပြချမ်းသာချမ်းသာကြပါစေ